မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အိုင်ရဲ့ဇန်နဝါရီလ1ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ16မီတာ 19.3 MHz မှာဘိုင်းယူနားထောင်နိုင်ပါတယ်။ကျမအားမိပါဒီနေ့သတင်းတွေထဲမှာတော့ကက်သလစ်ခရစ်ယာန်သာသနာပိုင်ချုပ်ပုပ်ယဟန်မင်းကြီးဟောင်းဘေနေဒစ်16ဟာမနေ့ကမနေ့ပိုင်းမှာကွယ်လွန်သွားခဲ့ပါတယ်။အမျိုးသားညီညွတ်ရေးအစိုးရသမ္မတဒူဝါလက်ရှိလာကနှစ်သက်ကူမိန်ကိုမှတော်လန်ရေးအောင်ဖို့နီးလာပြီလို့ပြောလိုက်ပါတယ်။သတင်းလွှာတွေထဲမှာတော့မြစ်ကြီးနား KTV မှာဖမ်းဆီးခံလိုက်ရတဲ့ KIO အရာရှိတွေကိုဘာအမှုတွေနဲ့ရုံးထုတ်ပါသလဲ။စစ်ကောင်စီရဲ့စစ်ရေးအသုံးစရိတ်တွေကဘလောက်အထိသတ်မှတ်ထားသလဲဆိုတာနဲ့အာဏာသိမ်းပြီးတဲ့နောက်ပိုင်းတိုင်းဒေသသတင်းဌာနတွေရဲ့အခက်အခဲတွေကဘာတွေရှိနေလဲဆိုတာတွေကိုစူးစီးတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမုန်းကနေတင်ဆက်ထားပါတယ်။ကက်သလစ်ခရစ်ယာန်တာဒနာပိုင်ပို့ရာမင်းကြီးဟောင်းဘေနေဒစ်16ဟာဒီဇင်ဘာ31ရက်နေ့နာနဲ့ပိုင်းကဗာတီကန်စီးတီးရှိအလီဇေဘုန်းတော်ကြီးကျောင်းမှာကွယ်လွန်သွားပြီလို့သိရပါတယ်။ကွယ်လွန်ချိန်မှာအသက်95နှစ်အရွယ်ရှိပြီဖြစ်ပြီးကက်သလစ်ခရစ်ယာန်တာဒနာပိုင်တမိုင်းမှာနှစ်ပေါင်း60ကျော်အတွင်းပထမဆုံးတာဒနာပိုင်အဖြစ်ကတက်ရှိထင်ရှားအနားယူခဲ့သူလည်းဖြစ်ပါတယ်။ဘေနေဒစ်ရဲ့ရုပ်ကလပ်ကိုတနင်္လာနေ့ကစပြီးစိန့်ပီတာရဲ့ပါစီလီကာဘုရားကျောင်းမှာအများပြည်သူကိုပြသအကြီးညိုခံသွားမယ်လို့လည်းသိရပါဗျ။မြမနွေဦးတော်လန်ရေးဟာတိုင်းသားပြည်သူအားလုံးနဲ့တော်လန်ရေးအင်အားစုတွေညီညီညွတ်ညွတ်ဆင်နွှဲနေတဲ့တိုက်ပွဲဖြစ်တာကြောင့်အောင်မြင်ဖို့လုံးဝယုံကြည်တယ်လို့အမျိုးသားညီညွတ်ရဲ့အစိုးရယာယီသမ္မတဒူဝါလက်ရှိလာကပြောပါဗျ။ဒီကနေ့ဇန်နဝါရီလ1ရက်နေ့မနက်ပိုင်းကပြည်သူလူထုကိုပြောကြားတဲ့နိုင်ငံတော်အခြေပြုမိန့်ခွန်း2023မှာအခုလိုမျိုးပြောဆိုခဲ့တာပါ။ဒါအပြင်စစ်တပ်ကမဟုတ်မမှန်သတင်းတွေဖြန့်ဝေပြီးတော့သူတို့ကိုစန့်ကျင်တော်လှန်နေတဲ့အဖွဲ့အစည်းတွေကိုသွေးခွဲတာမျိုးတွေလုပ်နေတဲ့အတွက်သတိထားဖို့လိုအပ်တယ်လို့လည်းပြောပါရယ်။2023ခုနှစ်ဟာတော်လှန်ရေးအတွက်အရေးကြီးတဲ့နှစ်ဖြစ်လို့တော်လှန်ရေးကိုဦးဆောင်နေကြတဲ့အဖွဲ့တွေအနေနဲ့မဟာဗျူဟာကြကြပူးပေါင်းဆောင်ရွက်ကြဖို့ကိုလည်းတိုက်တွန်းထားပါရယ်။စီရေလှူရှာမှုတွေရက်စဲထားခြင်းကို2023ခုနှစ်တစ်နှစ်လုံးထပ်မံသုံးမြင့်ရက်စဲထားမယ်လို့စစ်ကောင်စီကမနေ့ကတင်ထုတ်ပြန်လိုက်ပါတယ်လက်တွေ့ကျတဲ့ငင်းချိုင်းလုပ်ငန်းစဉ်တွေကိုဆက်လက်ကောင်ထည်ဖော်ဆောင်ရွက်နိုင်ရေးပြည်သူလူထုတရက်လုံးလိုလားတောင်းတလျက်ရှိတဲ့ထာဝရငင်းချိုင်းရရှိရေးအတွက်နိုင်ငံတော်ကာကွယ်ရေးနဲ့အုပ်ချုပ်မှုဆိုင်ရာကိစ္စရပ်တွေအပြင်နိုင်ငံတော်အစိုးရရဲ့လုံခြုံရေးနဲ့အုပ်ချုပ်ရေးဆိုင်ရာရန်တရားတွေကိုနှောင်ယှက်ထိပါတိုက်ခိုက်ချိန်မှပါတမ်တော်ရဲ့စီရေးဆိုင်ရာလှုပ်ရှားမှုတွေကိုတနည်းရက်စဲထားမယ်လို့စစ်ကောင်စီပိုင်မြန်မာလင်းတင်းစာမှာဖော်ပြထားပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါကချင်ပြည်နယ်မြစ်ကြီးနားမြို့ KTV တခုမှာအစိုးလိုက်အပြုံလိုက်ဖမ်းဆီးခံလိုက်ရတဲ့ KIO အုပ်ချုပ်ရေးပိုင်းကအရာရှိတွေကိုဒီဇင်ဘာလ30ရက်နေ့တောက်ကြာနေ့ကပထမဆုံးအကြိမ်ရုံးထုတ်စစ်ဆေးခဲ့ပါတယ်သူတို့ကိုမတရားအသိဥပဒေပုံမှန်ဆက်ခွန်တင်တဲ့တရားစွဲဆိုထားတယ်လို့မိသားစုဝင်တွေကပြောပါတယ်။မြင်းကြီးနာသတင်းချာနယ်ကကိုရိုဆန်းကအသေးစိတ်သတင်းပေးပို့ထားပါတယ်။မြင်းကြီးနာမြို့တက်ကုံရွှေလမ်းမလမ်းမေးက Happy KTV မှာဖမ်းဆီးခံခဲ့ရတဲ့ KNO အရာရှိတွေအားလုံးကိုပထမဆုံးအကြိမ်ရုံးထုတ်တာဖြစ်ပြီးမိသားစုဝင်တွေနဲ့လည်းတွေ့ခွင့်မပေးဘူးလို့ဖမ်းဆီးခံအရာရှိရဲ့မိသားစုဝင်တဦးကမြင်းကြီးနာသတင်းချာနယ်ကိုပြောပါတယ်။အခြေအနေကစကားတောင်ပြောခွင့်မရှိဘူးသူတို့ကိုယုံထုတ်လာပူတဲ့အချိန်ကားပေါ်မှာတွေ့ခွင့်ရတယ်အဲ့ဒီပေါ်ကနေပြောတာကိုပဲတူတူလေးကြားရတယ်ပြန်လာတဲ့အချိန်တွေ့ရတယ်အဲ့လောက်ပဲသူတို့ကအဆောင်အယံများတယ်ယုံထုတ်တာတော့သူများတွေလိုကြားချမထားဘူးသူတို့ကစက်ခွန်တစ်တဲ့ဒီကိစ္စနဲ့ပတ်သက်ပြီးတရားဝင်ပြောကြားလာတာမရှိသေးတဲ့အတွက်ဆက်လက်စုံစမ်းနေဆဲဖြစ်တယ်လို့ KIO KNA ပြန်ကြားရေးတာဝန်ခံဗိုလ်မကြီးနော်ဘူးကမြစ်ကြီးနားတရင်ကြတဲ့ကိုအခုလိုပြောပါတယ်။ကလွေယုံထုတ်ကဲဆက်နေပဲကရာကော့တွန်တိုင်း
ပေချင်းယုံထုတ်တယ်သူတို့ကိုဘယ်မှာထားတယ်ဆိုတာတွေလည်းဘာမှမသိရသေးဘူးဒါကြောင့်သူတို့နဲ့ဆိုင်တာကိုတော့ဆက်လက်ဆောင်စားနေဆက်ဖြစ်တယ်။ ဖန်ဆီးခံရတဲ့အရာရှိတွေကိုမြောက်ပိုင်းတိုင်းစစ်ဌာနချုပ်ကနေဒီဇင်ဘာလအတွင်းမှာမိဂျီနာအကျဉ်းထောင်ကိုပို့ဆောင်ခဲ့တာဖြစ်ပြီးဇန်နဝါရီလ12ရက်နေ့မှာထပ်မံရုံထုံးမှာဖြစ်တယ်လို့လည်းသိရပါတယ်။အခုရုံထုံးခဲ့တဲ့ဂန်အိုအရာရှိ 21ဦးကိုပြီးခဲ့တဲ့နိုဝင်ဘာလ12ရက်နေ့မနေ့အစောပိုင်းအချိန်ကဟက်ပီကီတီဗီမှာရှိနေစဉ်စစ်ကောင်စီတပ်သားတွေနဲ့ရဲတပ်ဖွဲ့ဝင်တွေကဝင်ရောက်ဖန်ဆီးခဲ့တာဖြစ်ပါတယ်။စစ်ကောင်စီကလာမယ့်ရွေးကောက်ပွဲအတွက်ရခိုင်ပြည်နယ်မှာတပီနယ်လုံးလူဦးရေစင်းတွေကိုဇန်နဝါရီလ9ရက်နေ့မှာစတင်ကောက်ခံတော့မယ်လို့ဆိုထားပါတယ်။ နိုင်ငံရေးပါတီတွေဘက်ကရွေးကောက်ပွဲနဲ့ပတ်သက်လို့ဘာတွေပြင်ဆင်နေပြီလဲ။နရင်ဂျရာသတင်းဌာနကအေးမြတ်ခိုင်ကသတင်းပေးပို့ထားပါတယ်။ရခိုင်ကမြို့နယ်တချို့မှာစစ်ကောင်စီရဲ့ပါတီတစ်ခုဖြစ်တဲ့ကြံခိုင်ရေးပါတီကမေးဆွေဆေးရုံမှုတွေစတင်လှုပ်ရှားနေပြီလို့အခုရက်ပိုင်းအတွင်းမှာသတင်းတွေထွက်ပေါ်လာနေတာလည်းဖြစ်ပါတယ်။ကြောက်တော်မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဟောင်း
နေရတာများတယ်။တချို့မျိုးတွေမှာစီးရင်ကောက်တယ်ဆိုတာလဲတူတူတိတ်တိတ်တော့ကြားတယ်။ဒါကလည်းပြီးပြီးပြင်းပြင်းသူတို့လှုပ်ရှားတဲ့အနေထားရတော့မရှိသေးဘူး။ဆိုလိုတာကရွေးကောက်ပွဲနဲ့ပတ်သက်လို့ရခိုင်ပြည်မှာဆိုတာထက်လလန်းမီကိုပြောရမယ်ဆိုရင်ရခိုင်ပြည်မြောက်ပိုင်းကမြို့နယ်တွေမှာတော့ဒီကနေ့အချိန်ထိနိုင်ငံရေးပါတီတွေဘက်ကရောသူတို့စစ်ကောင်စီနဲ့တက်ဆိုင်တဲ့ကော်မရှင်တွေဘက်ကပါတစုံတစ်ခုထူးခြားတဲ့လှုပ်ရှားမှုလက္ခဏာတွေကတော့အခုထိမမြင်ရသေးပါဘူးစစ်ကောင်စီကပြုလုပ်ခဲ့တဲ့ညှိနှိုင်းရေးပွဲတော်တွေကိုရခိုင်နိုင်ငံရေးပါတီတွေကတက်ရောက်မှုတွေရှိနေတာကြောင့်စစ်ကောင်စီကကျင်းပမယ့်ရွေးကောက်ပွဲမှာရခိုင်နိုင်ငံရေးပါတီတချို့ဝင်ရောက်ချင်းပြိုင်မဲ့အနေအထားတွေတွေ့နေရတယ်လို့ဆိုပါတယ်အခုအခေါ်ကြောင့်မှာအခုခင်းချင်းမှာပဲပါတီတွေကစစ်ကောင်စီနဲ့နီနီကက်ကက်ရှိနေလဲဆိုတာကိုကြည့်ရင်တော့ခံမှန်းလို့ရမယ်။ဘယ်ပါတီတွေဝင်လာနိုင်ချေရှိလဲဆိုပြီးတော့ခံမှန်းလို့တော့ရနိုင်ပါတယ်။စစ်အာဏာသိမ်းပြီးတဲ့နောက်မှာမြန်မာနိုင်ငံအနှံစစ်ကောင်စီထိန်းချုပ်နေမြေတွေနေလာပေမဲ့လည်းရွေးကောက်ပွဲကိုဖြစ်မြောက်အောင်လုပ်လာနိုင်တယ်လို့လည်းသူကသုံးသပ်ပြောဆိုပါတယ်။စစ်ကောင်စီရဲ့ PR စနစ်နဲ့ပြုလုပ်မဲ့ရွေးကောက်ပွဲဟာစစ်ကောင်စီအလိုကျရွေးဆေးထားတဲ့အတွက်ကြောင့်နိုင်ငံရေးပါတီတချို့နဲ့ပြည်သူလူထုကတရားမျှတမှုမရှိနိုင်ဘူးလို့ဝေဖန်ပြောဆိုနေကြပါတယ်။စစ်ကောင်စီကကျင်းပမယ့်2023ခုနှစ်ရွေးကောက်ပွဲဟာဟန်ပြရွေးကောက်ပွဲဖြစ်ပြီးတော့လွတ်လပ်ပြီးတရားမျှတမှုမရှိနိုင်ဘူးလို့အမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီဂျီဘလန်ကန်ကထုတ်ပြန်ပြောဆိုထားပါတယ်။စစ်ကောင်စီကထပ်မံအတည်ပြုပြထမ်းလိုက်တဲ့နောက်ထပ်ဗန္ဒာငွေခွဲဝေသုံးဆွဲရေးဥပဒေကြောင့်2022-23ဗန္ဒာရေးနှစ်အတွင်းစစ်တပ်ရဲ့ကာကွယ်ရေးအသုံးစရိတ်ကကျပ်ဘီလီယံ4000ကျော်အထိရှိလာခဲ့ပြီဖြစ်ပါတယ်။ဘာကြောင့်စစ်အသုံးစရိတ်တိုးမြင့်ပြီးသုံးဆွဲဖို့လိုတာလဲဆိုတာကိုတော့တန်လွင် Time သတင်းဌာနကခရစ်စတီနာကစူးစီးတင်ဆက်ထားပါတယ်။အခုပြထမ်းလိုက်တဲ့နောက်ထပ်ဗန္ဒာငွေခွဲဝေသုံးဆွဲရေးဥပဒေမှာအသုံးစရိတ်ကျပ်ဘီလီယံ2600ကျော်ခွင့်ပြုခဲ့တာပါပြည်ထောင်စုဝန်ကြီးဌာနတွေနဲ့ဦးစီးဌာနတွေအတွက်ခွင့်ပြုအသုံးစရိတ်ကျပ်ဘီလီယံ1100ကျော်မှာစစ်ကောင်စီရဲ့ကာကွယ်ရေးဝန်ကြီးဌာနကတော့ကျပ်ဘီလီယံ440ကျော်အထိအများဆုံးခွင့်ပြုပေးလိုက်တာဖြစ်ပါတယ်ပြီးခဲ့တဲ့ဧပြီလမှာခွင့်ပြုပေးခဲ့တဲ့ကာကွယ်ရေးအသုံးစရိတ်ကျပ်ဘီလီယံ3800ကျော်နဲ့ထည့်ပေါင်းရင်2022-23ဗန္ဒာရေးနှစ်အတွင်းစစ်ကောင်စီရဲ့ကာကွယ်ရေးအသုံးစရိတ်ဟာကျပ်ဘီလီယံ4000ကျော်အထိရှိနေတာပါနိုင်ငံရေးလှိလာသုံးသပ်သူဦးတန်းစိုးနိုင်ကတော့စစ်ကောင်စီအနေနဲ့မြေပြင်စစ်ဆင်ရေးတွေမှာအသာစီးရမှုအားနည်းနေတဲ့အတွက်လေကြောင်းထိုးစစ်တွေကိုပုံမိုအားထားနေရတာကြောင့်စစ်ရေးအသုံးစရိတ်ကိုမြင့်တင်နေရတာလို့သုံးသပ်ပါတယ်စစ်ရေးလှုပ်ရှားမှုကိုသူကမြေပြင်လှုပ်ရှားမှုတွေတိတ်မလုပ်နိုင်တဲ့အခြေအနေPDF တွေရဲ့မိုင်းစစ်ပွဲတွေနောက်ပြီးတော့ EU တွေရဲ့စခန်းသိမ်းတိုက်ပွဲတွေဖြစ်ပေါ်လာတဲ့အပေါ်မှာမြေပြင်အသာကြီးရမှုအားနည်းသွားတဲ့အချိန်မှာလေကြောင်းထိုးစစ်တွေကိုပို့ပြီးတော့အဆမတန်ကျွန်တော်လုပ်လာတယ်လေရင်သစ်တွေဝဲရမယ်နော်အဲ့တော့လေကြောင်းထိုးစစ်ဆိုတာအသုံးစိတ်ကတော့မြေပြင်ထိုးစစ်တွေတဲ့အသုံးစိတ်ကသုံးစားလောက်ပို့ပြီးတော့များတဲ့ကျွန်တော်သုံးဆွဲရမယ်အနေထားဖြစ်တော့ဒါအပြင်အမေရိကန်အစိုးရရဲ့အမျိုးသားကာကွယ်ရေးဥပဒေ NDAA ကလည်းမြမအရေးနဲ့ပတ်သက်ပြီးအတိုက်ခံအဖွဲ့အစည်းတွေကိုဘတ်ဂျက်အကူအညီပေးဖို့ရှိနေတာကြောင့်စစ်ကောင်စီအနေနဲ့အရင်ကထက်စီးရီးလှုပ်ရှားမှုတွေပုံမိုလှောက်ဆောင်နိုင်ဖို့စီးရီးသုံးစိတ်ကိုတိုးမြှင့်လိုက်တာလို့ဦးတန်းစိုးနိုင်ကထောက်ပြပါရယ်စစ်ကောင်စီအနေနဲ့အာဏာသိမ်းပြီးနောက်ပိုင်းနိုင်ငံအနှံ့နီးပါးစစ်မျက်နှာဖွင့်ထားရပြီးစီးရီးလှုပ်ရှားမှုတွေကိုပိုတိုးချဲ့လာနေကရေပြင်စစ်စင်ရေးတွေမှာအရေးနိုင်လာနေတဲ့အတွက်လေကြောင်းပစ်ကူတိုက်ခိုက်မှုတွေကိုပုံမိုအားထားအသုံးပြုနေရတာပါ
CDM leader တက်ချက်ကြီးဆေးရကတော့လေချောင်းစစ်စင်ရီတွေတောက်လျှောက်လုပ်နေတဲ့အတွက်လေရင်စီသုံးစိတ်တွေပိုကုန်ကြလာနေသလိုစစ်ပွဲတွေနေရာနှံ့ဖြစ်ပေါ်နေတာကြောင့်ရှေ့တန်းထွက်စီတွေလည်းတိုးလာနေပြီးရှေ့ဆက်ကာကွယ်ရေးအသုံးစိတ်တွေပိုများလာမယ်လို့တန်လွင်ကျိုင်းကိုပြောပါရင်လိုပဲနေနေကာကွယ်ရေးအသုံးစိတ်ကတော့ဟိုစစ်ပွဲတွေနေရာတိုင်းမှာဖြစ်တယ်ခဏတော့ပြောတဲ့အသေးသုံးစိတ်ဒီလူတယောက်ကိုပြရတဲ့ရှေ့တန်းထွက်စိတ်1200အားစားလူတွေကလူတိုင်းကလုံးလုံးလေးထွက်တဲ့ရှေ့တန်းတွေထွက်နေရတာဖြစ်တဲ့အတွက်အော်သူတို့ကဒီစစ်တီတွေလက်ထဲကိုမတချို့စစ်တီတွေကလုံချုံရေးထွက်တဲ့စစ်တီတွေကတော့သူတို့ကိုသူတို့ရပိုင်ဝင်ရချင်းသိအောင်သိချင်မှာပြိမယ်ပေါ့နော်ဒါပေမဲ့ကျင်းသေးတယ်သူတို့စစ်တီလက်ထဲမရောက်ရင်တော့မှသူတို့ဂျားတွေကနေပြောဒီအုံစိတ်တွေကအကုန်လုံးသူတို့ဖြတ်တောက်ပြီးတော့ယူလို့ယူသွားတာပေါ့နော်အယတာအစိုးရလက်ထက်မှာတော့တင်ပြလာတဲ့ကာကွယ်ရေးအုံစိတ်တွေကိုပြည်ထောင်စုလွှတ်တော်ကနေခွင့်ပြုပေးတဲ့ပမာဏကိုသာရယူ30ခွင့်ရှိခဲ့ပေမဲ့လက်ရှိမှာတော့စစ်ကောင်စီအနေနဲ့လိုသလောက်ပမာဏကိုထုတ်ယူသုံးစွဲနေတာလို့ CDM လေးတက်တက်ချက်ကြီးဇေယျကထောက်ပြပါဗါးအာနာသိမ့်ပြီးတဲ့နောက်ပိုင်းမှာတိုင်းသားမီဒီယာတချို့လုံခြုံရေးအခြေအနေနဲ့ရပ်တည်မှုအခက်အခဲတွေကြောင့်ပျောက်ွယ်သွားတယ်လို့တိုင်းသားသတင်းဌာန15ဖွဲ့နဲ့ဖွဲ့စည်းထားတဲ့နိုင်ငံတကာမြန်မာသတင်း PNI ကပြောဆိုလိုက်ပါတယ်သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကကိုစောပွေးရတင်ဆက်ပေးပါမယ်ရှင်ထိုင်းနိုင်ငံချင်းမိုင်မြို့မှာနှစ်ကုန်ပိုင်းကပြုလုပ်တဲ့ဆီယနာသင်္ကာလအတွင်းတိုင်းမီဒီယာများကိုလေ့လာခြင်းနဲ့ဆီယနာရှင်စနစ်အနှုတ်ရှည်ရေးအတွက်အသုံးချခံငင်းချင်းရေးဆိုတဲ့စာတမ်းမိစက်ပွဲအခမ်းအနားမှာပြောဆိုလိုက်တာဖြစ်ပါတယ်။ PNI ရဲ့ဘန်နာရေးဥက္ကဋ္ဌဆိုင်မင်းကတိုင်းမီဒီယာချုပ်လုပ်ငန်းတွေရပ်တန့်သွားရတာနဲ့ပတ်သက်ပြီးအခုလိုပြောပါတယ်။တတင်းတိုက်ပြတ်သွားတဲ့မီဒီယာပေါ့နော်အဲ့ဒါတွေကတော်တော်များများရှိပါတယ်။ဥပမာချင်းပြည်နယ်မှာဆိုရင်တတင်းမီဒီယာ16ခုရှိတယ်။အခု10ခုကပျောက်နေပြီ။တို့တို့ပဲကျွန်တော်တို့ရှမ်းပြည်မှာလည်းအဲ့လိုပဲငါပျောက်နေတဲ့သတင်းမီဒီယာတွေကဥမာတောင်ကြီးရဲ့ခြေဆိုင်တဲ့မီဒီယာတော်တော်များများကအလုံးမလုံးနိုင်တော့ဘူးတချို့ editor တွေကထောင်ကျနေတယ်ဖမ်းဆီးခံနေရတယ်အဲ့လိုမျိုးတွေဒီအလုံးလက်မဲ့ဖြစ်သွားတဲ့လွတ်လပ်တဲ့သတင်းသမားတွေလည်းအများကြီးပေါ့နော်အဲ့လိုမျိုးတွေရှိပါတယ်ဒီလိုပျောက်ကွယ်သွားတဲ့သတင်းမီဒီယာအရေးအတွက်ကတော့ BNI အနေနဲ့အတိအကျကောက်ယူနိုင်တာမရှိသေးပဲနောက်ပိုင်းမှာပြုလုပ်မဲ့စာတမ်းတွေမှာရေအတွက်ကိုထည့်သွင်းနိုင်အောင်ကြိုးစားသွားမယ်လို့ BNI ရဲ့ငင်းချင်ရေးလစ်လာစောက်ကြည့်ရေးတာဝန်ခံကပြောပါတယ်ကျမတို့ရဲ့ဒီသူတေသနာမှာကျမတို့အဓိကဒီအရေးအတွက်တွေပေါ့နော်ဟိုဘလောက်တီတီကြကြပြောက်ွယ်သွားသလဲဘလောက်ဆက်ရှိနေသလဲဆိုတာကြီးကိုကျမတို့မလုံနိုင်ပါဘူးကျမတို့ကအဓိကတိုင်းသားမီဒီယာအခုလက်ရှိရှိနေရပ်တည်နေတဲ့အဲဒီမီဒီယာတွေရဲ့အခက်ခဲစိန်ခေါ်မှုတွေရေးတာပေါ့ဆရာနာသိမ်းပြီးနောက်လွတ်လပ်စွာထုတ်ဖော်ရေးသားနေတဲ့သတင်းဌာနတွေကိုစစ်တပ်ကထုတ်ဝေခွင့်ပိတ်သိမ်းတာသတင်းသမားတွေကိုဖမ်းဆီးထောင်ချတာချင်းချောက်တာတွေကိုပြုလုပ်လာတဲ့အပြင်လွတ်လပ်စွာထုတ်ဖော်ရေးသားတာကိုလည်းကန့်သတ်လာတဲ့အတွက်သတင်းဌာနတချို့ရပ်နာခဲ့ရပြီးသတင်းသမားအများစုကလည်းအလုပ်လက်မဲ့ဖြစ်ခဲ့ရတယ်လို့ BNI ကဆိုပါတယ်။သတင်းလုပ်ကိုဆက်လက်လုပ်နေတဲ့သတင်းဌာနတွေနဲ့သတင်းသမားတွေကလည်းအရင်ကလိုသတင်းအလုပ်ကိုလွတ်လွတ်လပ်လပ်လုပ်လို့မရကြတော့ဘဲစစ်တပ်ရဲ့စောင့်ကြည့်နေမှုတွေကိုအမဲခံနေရတဲ့အတွက် NIA ကြားကနေပုံရင်းရှောင်ရင်းသတင်းအလုပ်ကိုလုတ်ဆောင်နေရတယ်လို့ BNI ကပြောပါတယ်။ဒေါက်တာတင်ညိုကတော့ BNI ရဲ့ Managing Director ဖြစ်ပါတယ်။တိုင်းသားမီဒီယာတွေရှိနေရတဲ့နေရာတွေကအမ်တမ်းမှနည်းမြချင်းတယ်ပြီးတော့မှဘဲမီဒီယာမှာဘသူတွေကရှိနေတယ်ဘသူတွေကဘာလုပ်နေကြလဲဆိုတာကိုဟိုဒီအာဏာပိုင်တွေအားလုံးကသိတယ်ပေါ့နော်ဆိုတော့ဒီလိုအနေထားမျိုးမှာအလုံးလုံးအနေနဲ့လုံးလုံးနေရတဲ့အနေထားကဒါကလည်းပဲရေရှည်ရက်တည်နိုင်ဖို့အတွက်အခက်အခဲတွေရှိနိုင်တယ်အများကြီးစိန်ခေါ်မှုတွေရှိနိုင်တယ်ဆရာနာသိမ်းပြီးနောက်တည်င်းဌာနတွေပြောက်ွယ်သွားတာနဲ့တည်င်းသမားတွေကတည်င်းအလုပ်ကိုရပ်နားလိုက်ရတဲ့အကြောင်းရင်းတွေထဲမှာဘန်နာရေးအခက်အခဲလဲပါဝင်တယ်လို့BNI ရဲ့ managing director ဒေါက်တာတင်ညိုကဆိုပါတယ်။ဒါကြောင့်တိုင်းရင်းမီဒီယာသတင်းဌာနတွေထက်မှန်ပြီးမပြောက်ွယ်သွားအောင်နဲ့သူတို့ရဲ့သက်ဆိုင်ရာလူမျိုးစုလိုက်ဒေသတွင်းကရိုးရာဓလေ့တွေစီးပွားရေးလူမှုရေးလူခွင့်ရေးချိုးဖောက်မှုတွေကိုဆက်လက်ထုတ်ဖော်ရေးသားနိုင်ဖို့အတွက်သတင်းမီဒီယာတွေကိုထောက်ပံ့နေတဲ့နိုင်ငံတကာလူရှင်တွေအနေနဲ့အခုတက်ပို့ပြီးဆက်လက်ကူညီထောက်ပံ့ပေးဖို့ကိုလည်း BNI ကတောင်းဆိုထားပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။